Hello, Mingla Hi, everybody. Welcome back to Learn English with May. ကျွန်မကြိုက်ပြောင်းနေပြီးတော့အခုပြန်လာပါပြီဒီနေ့ပြောပြမယ့်အကြောင်းအရာတော့ IELTS speaking အကြောင်းပြောပြမှာဖြစ်ပါတယ်ရှင်ကျွန်မဒီ video လေးကိုလည်းကျွန်မ YouTube channel ဟိုအသစ်တစ်ခုပြန်လုပ်ပြီးတော့တင်ပေးမှာဖြစ်ပါတယ်ဒီနေ့ပြောမယ့်အကြောင်းအရာတော့ခုနကပြောသလိုပဲ IELTS speaking အကြောင်းပြောပြသွားမှာဖြစ်ပါတယ် IELTS speaking မှာဆိုလို့ရှင်3ပိုင်းရှိပါတယ်ပထမအပိုင်းကတော့ဒီ examiner နဲ့ကိုယ့်ရဲ့အကြောင်းရင်းလေးပေါ့နော်ကိုယ်ဘယ်မှာနေလဲကျောင်းသူလားအလုပ်လုပ်တဲ့သူလားဒီစာမွေးကိုဘာလို့ဖြေချင်တာလဲနောက်ပြီးတော့ကိုယ့်ရဲ့အိမ်အကြောင်းကိုယ့်ရဲ့ကြိုက်တာတွေmကြိုက်တာတွေ likes dislike ပေါ့နော်ဒါမှမဟုတ်လို့ရှင် hobby ဘာအကျင့်လေးတွေရှိတယ်ဆိုတဲ့အကြောင်းကိုမေးတဲ့အပိုင်းဖြစ်ပါတယ်သူကတော့4မိနစ်လောက်ကြာပြီးတော့အဖြေလေးတွေကိုအပြည့်တော့ဖြေပေးရမယ်ဒါမှမဟုတ်အရန်အကြာကြီးဖြေပေးစရာမလိုဘူးပေါ့နော်နောက်ဒုတိယအပိုင်းကျတော့သူတို့ကကိုယ့်ကိုဖြေရမယ် topic လေးတစ်ခုပေးပါမယ်အဲ့ topic လေးကို60 second ပေါ့နော်1မိနစ်ကိုစဉ်းစားလို့ရတယ်note လည်း take လုပ်လို့ရတယ်စာရွက်နဲ့ခဲတာနဲ့ပေးပါတယ်ပြီးလည်းပြီးတော့ဒီသူတို့ပေးထားတဲ့မေးခွန်းလေးတွေကို2မိနစ်ပေါ့နော်မရက်တမ်းဖြေရမယ်ဆိုတဲ့အပိုင်း2ဖြစ်ပါတယ်အပိုင်း3ကျတော့ part 3ကတော့ဒီအပိုင်း2ကနေပြီးတော့မေးထားတဲ့မေးခွန်းတွေနဲ့ပတ်သက်ပြီးတော့ဆက်နွယ်ပြီးတော့ဆက်ပြီးမေးသွားမှာဖြစ်ပါတယ်သူတို့ရဲ့မေးခွန်းတွေကဥပမာဘယ်စားတောက်ဆိုင်မှာစားရတာကြိုက်လဲဆိုပြီးတော့အပိုင်း2မှာမေးခဲ့တယ်ဆိုလို့ရှိရင်အပိုင်း3မှာနင်တို့နိုင်ငံသူတွေအပြင်ဘက်ထွက်ပြီးတော့စားတော့ဆိုင်နေမှာထမင်းစားရတာကြိုက်လားအကျင့်ရှိလားဆိုပြီးတော့အဲ့လိုပို့ပြီးတော့ကြေချန့်ပြီးတော့ဖြန့်ပြီးတော့မေးတဲ့မေးခွန်းပေါ့နော်ဆိုတော့3ပိုင်းရှိပါတယ်ဒီနေ့ကျမတို့ဘာအကြောင်းပြောကြမလဲဆိုတော့ part 1အကြောင်းပြောကြမှာဖြစ်ပါတယ်ရှင်အဲ့တော့ပထမဆုံး part 1 what is speaking part 1ပေါ့နော် a conversation with the examiner lasting 45 minutes about 2 or 3 everyday topics ကျမတို့ everyday topics ဆိုတဲ့ဟာတော့ခုနကကျမရှင်းပြတဲ့အတိုင်းပဲကျမတို့အကျင့်တွေအကြောင်းကျမတို့ရဲ့ဟိုအလုပ်လုပ်တာလားဒါမှမဟုတ်လို့ရှင်စာသင်တဲ့သူလားဒီ hobby တွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီအပိုင်းကို prepare လုပ်ချင်တယ်ဆိုလို့ရှင်တော့ဘယ်လိုမျိုး prepare လုပ်ရမလဲဆိုတော့ကိုယ်နဲ့ပတ်သက်တဲ့ကိုယ့်ရဲ့အကြောင်းရင်းလေးတွေကိုကိုယ်ဘယ်လိုမျိုးdescribe လုပ်နိုင်မလဲဆိုတာအတွက် vocabulary ကိုကိုကcollect လုပ်ရမှာဖြစ်ပါတယ်ကိုယ်နဲ့ပတ်သက်တဲ့အကြောင်းပေါ့နော်ကိုယ်အိမ်အကြောင်းရှိမယ်အလုပ်အကြောင်းရှိမယ်ကျောင်းစာသင်တယ်ဆိုလို့ရှင်ကျောင်းသူကျောင်းသားဖြစ်တယ်ဆိုလို့ရှင်ကျောင်းစာသင်တဲ့အကြောင်းဒါမှမဟုတ်လို့ရှင်ကိုယ်အချိန်အားတဲ့အချိန်မှာဘာလို့ဖြစ်လဲကိုကြိုက်တာတွေမရှိလားဘာတွေမကြိုက်တာရှိလဲကိုယ့်အကြောင်းနဲ့ပတ်သက်တာမှန်သမျှကိုသေချာပေါ့နော်ပြည့်ပြည့်ပြောနိုင်ဖို့လို့အတွက်ကိုပြင်ဆင်ရမှာဖြစ်ပါတယ်နောက်ပြီးတော့အဖြေတွေကို yes no ပေါ့နော်တစ်လုံးချင်းစီမပေးဘဲနဲ့တကယ်ကိုကိုယ့်ရဲ့ reason နဲ့အတူတူexample နဲ့အတူတူပေးရမှာဖြစ်ပါတယ်အဲ့တော့ကျမတို့အနေနဲ့ပထမဦးဆုံးပေါ့နော်ဒီအပိုင်းကိုပြင်ဆင်မယ်ဆိုလို့ရှင် vocabulary ဘာဝေါ်ဟာရလဲလို့လဲဆိုတာကိုကိုကပြင်ဆင်ဖို့လိုအပ်ပါတယ်ဥပမာဆိုလို့ရှင် collect language about language to talk about your job or studies so make sure you know the words for the subject you're studying for example if you're studying business if you're studying humanities or if you're studying social sciences make sure you know all of these words if you're working, what type of business are you in? What type of industry are you working in? If you are an office worker, if you are a volunteer, if you are in between jobs, anything that is related to you, you should be able to answer smoothly. So, Dကိုနဲ့ပတ်သက်တဲ့အကြောင်းပေါ့နော်အလုပ်ဖြစ်ဖြစ်ကျောင်းသူကျောင်းသားဖြစ်ဖြစ်အလုပ်တစ်ခုနဲ့တစ်ခုကြားထဲမှာအလုပ်အသက်ရှာနေတဲ့သူပဲဖြစ်ဖြစ်ဒီအကြောင်းတွေကိုကိုကတေချာပြောနိုင်ဖို့လို့အတွက်ကို vocabulary လေးတွေကိုစုဆောင်းထားဖို့လိုအပ်ပါတယ်ရှင် The second bullet point make sure you know the words for the place you are studying ဥပမာကျောင်းသူကျောင်းသားဖြစ်တယ်ဆိုလို့ရှင်ဘယ်မှာ study လုပ်နေတာလဲပေါ့နော် Are you studying in college are you studying in a university which year are you studying in so words like first year sophomore senior, junior, all of these words are words that you should know so that you can explain to the examiner where you're at in your life, what you're doing at the moment, right? ကိုကကျောင်းသူကျောင်းသားဆိုလို့ရှင်လည်းပဲကျောင်းနဲ့ပတ်သက်တဲ့စကားလုံးမှန်သမျှကိုမှတ်ထားသင့်ပါတယ်ကျမတော့ကျောင်းသူကျောင်းသားတွေကိုစာသင်တဲ့ဆရာမဖြစ်တဲ့အတွက်ကြောင့်မလို့ဒီ college university first year university student ဆိုတဲ့ example word လေးတွေကိုပေးထားတာဖြစ်ပါတယ်ကိုကတော့အကယ်၍အလုပ်လုပ်နေတဲ့သူဆိုလို့ရှင်အလုပ်လုပ်တဲ့အကြောင်းလေးတွေကိုပြောလို့ရပါတယ်အဲ့တော့ကိုဘာအလုပ်အကြောင်းကို
ဘယ်အလုံးမှာပေါ့နော်လုံးနေဆိုတာကိုသိဖို့လို့အတွက်ကိုvocabulary ကိုရေးချထားဖို့လိုအပ်ပါတယ်ရှင် The third bullet point think of words for why you decided to study your subjects ဒါကတော့ကျောင်းသူကျောင်းသားတွေအတွက်ကိုပို့ပြီးတော့အပေးထားတဲ့မေးခွန်းပေါ့နော်ဒီဘာသာရပ်ကိုဘာလို့လေ့လာတာလဲပေါ့နော်အဲ့တော့general ဖြစ်တဲ့ answer generic answers လို့ကျွန်တော်တို့ခေါ်ပါတယ်ဘယ်အရာမှာဘယ်ဘာသာရပ်မှာမဆိုအသုံးပြုလို့ရတဲ့စကားလုံးလေးတွေကိုကိုကစုဆောင်းထားမယ်ဆိုလို့ရှင်ပို့ပြီးအဆင်ပြေရပေါ့နော် you can say things like I decided to study this subject because it's interesting, or you can say, I think that this area of study is up and coming, and I feel that it will be a good career prospect for me after I graduate. Or if you're studying business, for example, you can say something like, I hope that I will be able to help out in the family business. ဒီလိုမျိုးပေါ့နော်ကိုနဲ့ပတ်သက်တာကိုကိုနာမှတ်ထားဖို့လို့အတွက်စကားလုံးလေးတွေကိုစုဆောင်းထားဖို့လိုအပ်ပါတယ်ရှင်ဒီစကားလုံးလေးတွေစုဆောင်းထားတဲ့အခါမှာလည်းပဲတစ်လုံးတစ်လုံးချင်းစီစုဆောင်းထားတာထက်ဒီလိုမျိုး good career prospect help in the family business verb နဲ့အတူတူတွဲပြီးတော့ပေါ့နော်စုဆောင်းထားလို့ရှင်ပို့ပြီးအဆင်ပြေပါတယ်Okay, now son to kujaro collect language to talk about what you like about your studies. Taro sorry ဒါကတော့ဘာပြောချင်တာလဲဆိုတော့ကိုကျောင်းသူကျောင်းသားတွေဆိုလို့ရှင်သူတို့များသောအားဖြင့်မေးတတ်တာပေါ့နော်ဘာလို့ဒီဘာသာရက်ကိုလေ့လာတာလဲလို့မေးတာလဲရှိတယ်နောက်ပြီးတော့ဒီဘာသာရက်နဲ့ဘာကိုစိတ်ဝင်စားလဲဒီဘာသာရက်မှာဘာတွေကိုကြိုက်လဲဆိုတာကိုလည်းမေးတာရှိပါတယ်ရှင်အဲ့ခါကျတော့ရှင်ကိုကဖြေလို့ရပါတယ် think of words to describe what you like about your studies for example you can say again like some generic phrases like learning new things discussing things with my classmates understanding my subject better so ဒီလိုမျိုး language chunk လေးတွေကျွန်တော်တို့ခေါ်ပါတယ် phrase လေးတွေကိုစုဆောင်းထားမယ်ဆိုလို့ရှင်ကိုယ့်အတွက်အဖြေပေးရတာပို့ပြီးလွယ်မှာဖြစ်ပါတယ်ရှင်အဲ့တော့ so we're going to practice part 1 questions right now and I'm going to give you some example answers some model answers so let's look at this So the question that the examiner will ask will go something like this. They will say, let's talk about what you do. Do you work or are you a student? So the question no made a solution go up. If you're a student, you can say, I'm a student, right? If you're working, you can say, I work for so-and-so company. If you wanted to explain your answer further, you can say, I'm a university student. I'm a first-year university student. I'm a first-year biology university student, for example, right? Or I'm studying biology at the university. This is my second year. ဒီလိုမျိုးအဖြေကို realistically တဘာဝကြကြနောက်ပြီးတော့ပြည့်ပြည့်စုံစုံဖြေဖို့လိုအပ်ပါတယ်ရှင် The second question if you didn't clarify in the first question if in your first answer what you're studying they will continue to ask you what are you studying ဘာသာရပ်ကိုလေ့လာနေလဲလို့မေးကြပါလိမ့်မယ်အခါကျလို့ရှင်ကိုကလည်းပဲကိုလေ့လာနေတဲ့ဘာသာရပ်ကိုပြည့်ပျောက်လေးဖြေဖို့လို့ပြည့်စုံစုံလေးဖြေဖို့လို့ဖြေနိုင်ဖို့လို့အတွက်အရေးကြီးပါတယ်ရှင် So you can say something like I am studying biology I'm studying social sciences or I'm a humanities student I'm studying English literature So ကိုယ့်ရဲ့ဘာသာရပ်ကိုသိဖို့လို့လိုအပ်ပါတယ်ရှင်So the next question they might ask is, why did you choose this subject? So you can say, that's a really good question. I chose to study English literature because I enjoy reading and I like exploring different characters in novels. So ဒါတော့ကျမတို့ကိုဘာလို့ English စာပေါ့နော် literature ကိုဘာလို့ study လုပ်လဲဆိုတာကိုဘာတော့ကိုအဖြေပေးသွားတာဖြစ်ပါတယ်အဲ့လိုမျိုးပြည့်ပြည့်စုံစုံဖြေတတ်ဖို့လိုအပ်ပါတယ်ကိုကဘာလို့ဒီဘာသာရပ်ကိုရွေးချယ်လဲဆိုတဲ့ reason ကိုမှတ်မိပေါ့နော်မှတ်မိဖို့လိုအပ်ပါတယ်ရှင် So the last question is what do you like most about your studies ဒီဘာသာရပ်နဲ့ပတ်သက်ပြီးဘာအကြိုက်ဆုံးလဲလို့မေးရပါခုနကကျမတို့ပထမ slide ထဲကနေပြီးတော့ပြောသွားတဲ့ generic language လေးတွေလည်းအသုံးပြုလို့ရပါတယ် You can say I love studying this subject. There are many reasons why I love studying this subject, but one of the things that I like the most is that I get to do group projects with my friends and I also get to do a lot of deep discussions in the classroom with my classmates. So ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့ဘာကိုကြိုက်နေတတ်လဲဆိုတာကိုကိုက
တေးသေးချာချာပြောပြနိုင်ဖို့လိုအပ်ပါတယ်။များသောအားဖြင့်ပေါ့နော်ဒီလိုမျိုးအချိန်မှာဆိုလို့ရှိရင်ကိုကအဖြေတစ်ခုချင်းစီလေးမပေးဘဲနဲ့နှစ်ခုလောက်ပေးနိုင်တယ်ဆိုလို့ရှိရင်အကောင်းဆုံးဖြစ်ပါတယ်ရှင်။အဲ့တော့ကျွန်မအခုလောလောဆယ်နောက်ဘာပြောချင်တာလဲဆိုတော့ဒီလိုမျိုးမေးခွန်းမေးတဲ့အခါမှာပေါ့နော်ကိုကဒီကိုယ့်ရဲ့မေးခွန်းမေးနေသူ examiner ကိုမကြားလိုက်ဘူးဆိုလို့ရှင်language for clarification repetition ပေါ့နော်မကြားလိုက်ဘူးသိချအောင်လို့ကိုကမေးချင်တယ်ဆိုလို့ရှင်မေးလို့ရပါတယ်အမှတ်မလျှော့ပါဘူးကိုမကြားလိုက်လို့မကြားလိုက်တာကိုပြန်ပြီးမေးလို့ရပါတယ်ရှင် so you can use some of these phrases and other ones of course these are not the and only the not the only language available but you can use other language as well for example you can tell your examiner can you please repeat the question for me so you can say can you rephrase that question please for situations where you've heard a vocabulary that is a new word and you're really not sure what that word means. So patama ozone can you please repeat the question for me soraro me ko not ka pyan pi pyo pe ba lo pyo ra phit pare. Now dutiya takku jar can you rephrase the question please soraro ko ka me ko ne ma စကလုံးတစ်ခုအသက်ပေါ့နော်ကိုနားမလဲတဲ့စကလုံးတစ်ခုကိုကြားလိုက်တဲ့အခါမှာဒီစကလုံးကိုသိချာနားမလဲဘူးအဲ့တော့အတိတ်ပဲတော့ဖွင့်ခိုင်းလို့မရဘူးဒီစကလုံးရဲ့အတိတ်ပဲဘာလဲလို့တော့စာမွေးမမေးလို့မရဘူးဒါမလို့ဒီမေးခွန်းကိုတခြားစကလုံးအသုံးပြုပြီးတော့ပြန်ပြီးမေးပါလားလို့တော့တောင်းဆိုလို့ရပါတယ် so you can say can you rephrase the question please So if you genuinely didn't hear something and you want to make sure that you heard the question correctly, you can also say, I'm sorry, can you repeat that? တခါတလေကြားလို့ရှင်လဲပဲပေါ့နော်ကိုကသူမေးသွားတဲ့မေးခွန်းကိုပဲပြန်ပြီး repeat လုပ်ပြီးတော့ clarify ဒါမှမဟုတ်လို့ရှင်သိချရအောင်လို့ပေါ့နော်ပြောလို့ရပါတယ်မေးလို့ရပါတယ်တခါတလေကြားလို့ရှင်ကျမတို့မေးခွန်းမှားပြီးတော့နားလည်တတ်ပါတယ်အဲ့မေးခွန်းအမှားကိုကိုကမသိချဘဲနဲ့ဆက်ပြီးဖြေလိုက်မယ်ဆိုလို့ရှင်မေးခွန်းအမှားကိုဖြေမိသွားမှာပါအဲ့တော့ကိုပါတော့ကိုသိချအောင်လို့အရင်ဆုံးပြန်ပြီးမေးမယ်ဆိုလို့ရှင်မေးပိုင်ခွင့်ရှိပါတယ်ရှင်မေးချင်တယ်ဆိုလို့ရှင်လည်းပဲသူမေးတဲ့မေးခွန်းကိုကြားလိုက်တာမှန်ရလားဆိုတဲ့ပုံသဏ္ဍာန်မျိုးနဲ့မေးလို့ရပါတယ်ဥပမာ you can say you're asking me to talk about my favorite restaurant is that correct ဒါမျိုးလည်းပေးလို့ရပါတယ်ဒါမှမဟုတ်လို့ရှင် you can also say you want me to talk about my favorite restaurant ဒါပေါ့နော်ဒါ clarify လုပ်တာပါအဲ့လားဆိုလို့ရှင်ဒီ examiner လည်းပဲကိုကိုပြန်ပြီးတော့ဟုတ်ပါပြီဟုတ်တယ် yes no ဆိုပြီးတော့ပြန်ပြီးဖြေနိုင်မှာဖြစ်ပါတယ်ရှင်ကဲနောက်တစ်ခုကြတော့ဘာသိဖို့လိုအပ်လဲဆိုတော့ phrases for buying time ပေါ့နော်အချိန်နည်းနည်းလေးဝယ်လို့ရမယ်ဆိုလို့ရှင်ပေါ့ဥပမာကိုကအဖြေကချက်ချင်းမပြောနိုင်ဘူးဒီတိုင်းကြီးငုတ်တုတ်ကြီးထိုင်နေမဲ့အစားလမ်းလမ်းဖြန့်ဖြန့်ကြီးအတန်တိတ်ပြီးတော့ကြည်နေမဲ့အစားပေါ့နော်အင်္ဂလိပ်စာphrase လေးတွေကိုအသုံးပြုလို့ရပါတယ်you can say that's a really good question if I have to pick between studying and working I would have to pick studying because right so ကိုကရွေးချယ်စရာတခုရှိတယ်ဆိုလို့ရှင်ဘယ်လိုမျိုးရွေးချယ်ရမယ်ဆိုပြီးတော့အဲ့လိုမျိုးကိုယ့်ရဲ့အဖြေပေးနိုင်နှုန်းပေါ့နော်နည်းလေးပို့ပြီးတော့စကားလုံးလည်းအများကြီးပို့ပြီးသုံးပြုတ်သွားပြီးတော့အချိန်လည်းနည်းနည်းပို့ပြီးဝယ်လို့ရဖို့လို့အတွက်ဒီ phrase လေးတွေအသုံးပြုလို့ရပါတယ်ရှင် you can also say that's a difficult question for me to answer because I've never really thought about it but if I have to choose ဆိုပြီးတော့ဆက်ပြီးတော့ဖြေလို့ရပါတယ်ဥပမာပေါ့နော်ဒီမေးခွန်းကအရင်ခက်ခဲတယ်တခါမှသိချင်မစင်စားဘူးဒါပေမဲ့လို့တကယ်လို့ဒါဖြေရမယ်ဆိုလို့ရှင်ဒါတကယ်လို့ဒါရွေးချယ်ရမယ်ဆိုလို့ရှင်ဆိုပြီးတော့ပေါ့နော်ဖြတ်ဆက်ပြီးတော့ပြောလို့ရပါတယ် you can also that's a really good question let me think and then you have to continue answering or you can also say that's a difficult question and then you can continue to answer so these are the phrases that you can use for buying time so I'd like all of you to talk about these these questions for me so copy these 4 questions and try to answer them leave your comments your answers in the comment box okay so the 4 questions I'd like you to try answering are do you work are you a student what if you are a student what are you studying if you are a worker you can say the question would be where are you working and why do you work in this industry what do you like about your job right okay so I want to see some answers leave some comments in the comment section below
I hope to hear from all of you ဒီမေခွန်းလေးတွေကိုဖြည့်ပြီးတော့comment ထဲမှာဖြည့်ပေးတော့ပါကျွန်မလိုက်ပြီးတော့ဖတ်ပြီးတော့အဖြေလေးတွေကိုကူညီစရာရှိတဲ့နေရာမှာပြုပြင်စရာရှိတဲ့နေရာလေးမှာလိုက်ပြီးတော့ပြုပြင်ပေးတော့မှာဖြစ်ပါတယ်ရှင် Thank you so much for watching. I am so sorry that I'm talking so fast because I feel like the video is getting really long, so I am talking super duper fast. See you all again soon.